ဟုတ်ပေါ့အဲ့ဒါကလေမျက်လုံးကရှာရှာဒီမျက်လုံးကပေါ့နော်ငယ်လေးတည်းကမွေးရပါအားနေရမျက်လုံးအားနေရပေါ့နော်အားနေတာကိုငယ်လေးတော့ကဟိုခလေးဆိုတော့ဒီလိုမျက်လုံးကိုတစ်ဖက်ဖက်တစ်ဖက်ဖက်ဆော့ဆော့နေနေငယ်ငယ်လေးရှိသေးတယ်အမေကိုနမ်းပြောပြမမီးပေါ့နော်တမီးမျက်လုံးကလို့ဘုံတစ်ဖက်နဲ့တစ်ဖက်တစ်ဖက်ပိုဝါးတယ်ပေါ့နော်အဲ့လိုပြောမမီးကကလေးတွေငယ်တော့ဆိုចောင်းတက်ရင်လေဟိုဗာမျက်မှန်တက်တဲ့ကလေးတွေရှိရလေမျက်မှန်တက်တဲ့ငယ်ချင်းတွေကိုကြည့်ပြီးတော့ကိုလည်းမျက်မှန်ဝှစ်ချင်လို့အယူထားပြီးပြောရထင်တာမမီးကလေးဆိုတော့နော်အပေါ်တွေပေါ့ဟိုမျက်မှန်တက်ချင်လို့လျှောက်ပြောရပဲထင်နေတယ်အဲ့တိုင်းနေလာနှစ်တရားများတော့ဟိုအရန်ပို့ပြီးတော့စိုးလာပို့မှုန်လာပေါ့နော်အဲ့ဒါနဲ့ဟို lens ကို implant ထည့်လိုက်တာပေါ့နော်သွားပြီးခွဲစိတ်လိုက်တာဟုတ်ဟို covid စဖြစ်တဲ့အချိန်ချင်းသွားတော့เออဟုတ်တယ်ဟုတ်တယ်အမလေးဟုတ်တယ်အဲ့ဒါလေးဗာပြန်လာပြီပြောပြမယ်เนาะအဲ့ဒါလေးဒီချိန်ကြီးမတော်ချင်ဘူးပေါ့เนาะရှာရှာကိုယ်တိုင်းလည်းအဲ့မျက်လုံးခွဲဖို့အရန်တိုက်တွန်းလာအမေကပြောနေလုံးလိုက်တော့သမီးမလုံးရင်ဒီထက်ပိုဆိုးသွားမယ်မျက်လုံးတစ်ဖက်နေတိမ်ဆွဲသွားတော့ကန်းသွားတော့ဆိုဘယ်လိုလုပ်မလဲပေါ့เนาะကိုကလည်းလေဟိုအနာပဆိုကြောက်မှာမဟုတ်ဘူးအကျမ်းမကြီးကိစ္စခွဲမယ်ဆိုအရန်ကြောက်တာအဲ့ဒါလည်းခွဲမယ်ပေါ့ကိုလည်းမခွဲချင်တော့လေအဲ့ဒါကိုဗစ်ကလည်းဘန်ကောက်မှာတော်တော်ตัวผิดนี่พี่ดิမြန်မာနိုင်ငံမှာတော့မဖြစ်သေးတာအဲ့ချိန်ကိုအဲလိုက်နေရတော့မပိတ်သေးဘူးပေါ့เนาะအဲ့ချိန်ကိုตั้วတော့ဘာလို့မตั้วလို့လဲမရတော့ဘာလို့လဲဆိုတော့လွန်ခဲ့တယ်ဒီမျက်လုံးတစ်ခုတစ်ခုကစစ်ပြီးသွားရင် तू อ่ะ9လတိုင်တာတော့6လတိုင်ပြီးအဲ့လိုမျိုးရှိတယ်ပေါ့เนาะအဲ့လောက်မှာပဲအကျိုးဝင်တာပေါ့ကိုစစ်ထားတဲ့ဒီစလင်ဒါနဲ့နံပါတ်ကပေါ့เนาะအဲ့လိုမျိုးရှိတော့အဲ့မှာကိုကလွန်ခဲ့တဲ့9လလောက်ကตั้วစစ်ထားတာလေအဲ့တော့ဟိုလန်စကလည်းမှားပြီးသွားပြီကိုယ့်ရဲ့စလင်ဒါအတိုင်းကိုယ့်ပါဝါအတိုင်းမှားပြီးသွားပြီဆိုတော့သူကဒီထက်မှအချိန်ကျော်သွားရင်နှမျောစရာကြီးလူတရားပတ်စံပြန်ပေးရမှာနောက်တစ်ခုအစ်စ်ပြန်လုံးရမှာဆိုမသွားလို့ဘလို့မှမဖြစ်တော့တဲ့အချိန်အရန်ကိုဒီထက်အချိန်လုံးသွားရင်မရတော့အဲ့နဲ့သွားပြီးခွဲလိုက်ရတာအဲ့လိုကိုယ်စိတ်ကလည်းမတင်တော့ဘူးညမရောင်ငယ်တော့ကဒီလေရင်ဘက်မှာရင်ဘက်ဒီဘက်ချမ်းညာဘက်ဒီလိုအောက်ကလေးမှာအကျိတ်ကလေးဖြစ်တာအဲ့တော့အဲ့စမ်းကြည့်အဲ့ကြည်လေးကဒီလိုတေးလေးကနေជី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 လာတာလေလူစမ်းလိုက်မာမာလေးသူကအဲ့လိုအဲမှာတနည်းအညင်ညာလည်းမဟုတ်အဲ့လိုရှောက်ပြေးနေတာလုံးလေးပေါ့အဲ့ဒါနဲ့ဆရာဝန်တွေပြကြည့်တော့အဲ့နေရှိတဲ့အကျိတ်တော့မဟုတ်ဘူးဒါပေမဲ့မခွဲပဲထားရင်ဒီထက်ជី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 လာနိုင်နေပေါ့နော်အဲ့တော့ခွဲထုတ်လိုက်တာကောင်းလို့ဆိုပြီးအဲ့ဒါဘန်ကောက်မှာတခါခွဲအဲ့တော့ကအသက်35လား16လားအဲ့လောက်ပဲရှိအောင်မယ်အဲ့တော့လည်းမင်းစင်းနဲ့ခွဲရပဲအမဆရာဝန်ကြီးကတအားတော်လေအရင်လည်းကယူဆိုင်တော့ဟိုအေးဆေးပါပဲဟုတ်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 ခွဲဆရာတွေ့ကြုံကခွဲဆိတ်ကံဝင်ရနေဆိုရင်လေယူရင်းကြောက်ကြရဲ့အထင်တယ်အကျမ်းမာရေးကြောင့်ပဲခွဲခွဲဟိုလှချင်လို့ခွဲတာပဲဖြစ်ဖြစ်ပေါ့နော်ဒီခွဲဆိတ်ကံဝင်ရမယ်ဆိုကြောက်ကိုကြောက်တယ်ရပြီးတော့ပိုဆိုးတာဟိုမင်းစင်းဆိုရင်တော့ကြောက်မှာမဟုတ်ဘူးလေအဲဒါတော့ထုံစင်းနဲ့မျက်လုံးဆိုတော့ထုံစင်းရခွဲရတော့အကုန်တိနေရတော့အဲ့တော့ပူကြောက်တိအဲ့လိုပေါ့ကျမ်းမာရေးကြောင့်ခွဲတာစိတ်တောင်လို့လည်းဒီကောဘလောက်ခွဲတာစိတ်တောင်လို့ဘူကထားချက်ရှိတယ်ဒါလည်းပြောပြပါဦးဒါလူတိုင်းပဲထင်တယ်လာဖို့ဆိုရင်လေစိတ်ထိုးရမယ်ဆိုလည်းမကြောက်ကြဘူးလीစိတ်ထိုးရမယ်အော်ဒါလို့ပြီးရင်ငါလှသွားပြီဆိုရယ်စိတ်ပေါ့နော်ကျမ်းမာရေးကြောင့်လည်းဟိုလောက်ခောင်းမယ်ကျမ်းမာရေးအတွက်လုပ်ရင်ပို့ပြီးတော့ကြောက်တယ်လို့ပဲလीအဲ့လိုဖြစ်ကြတယ်အင်္ဂလိပ်အများစုပို့ဖြစ်မဲ့တင်လဲလှကျင်ကြရတာကြတော့ပုံမှန်ဆိုလို့ရှိရင်တော့ကျမ်းမာပေးခြင်းအပေါ်ဖြစ်တဲ့ကြမှာပါတာတော့ဘယ်ယူဆိုင်ဖြစ်လာအဲ့ဒါလည်းခယူဆိုင်ဖြစ်လာဆိုလေအမေကအမြဲတမ်းပြောရင်ရှာဟိုအစားတောက်စားရင်လေစားရှင်တာရယ်စားအဲ့ဒါစားဆိုတချို့ဆို healthy ဖြစ်တဲ့ဥစ္စာကိုဟိုအစားစားရင်တနေ့တာမှာပေါ့နော်တစ်ချိန်ဖြစ်ဖြစ်နှစ်ချိန်ဖြစ်ဖြစ်အဲ့လိုမျိုးလေးစားရယ်ရှာစားလိုက်ရင်လေစားရှင်တာရယ်စားရယ်အဲ့လိုဟိုကျမရဲ့အတွက်ကျမရဲ့မြင်ညို့တဲ့အစားစာရေမုံနေလဲစားတယ်အဲ့လိုမျိုးအာရေဆိုလဲရေတောင်းနေတယ်အမေကအမေပြောနေနော်နေအာကြီးလာရင်စုဖြစ်မယ်နော်ယောဂါတွေဖြစ်မယ်နော်အခုချိန်ကတော့တောင်းတောင်းမြည်ပဲဆိုတော့စားခြင်းတို့လိုစားနေခြင်းတို့လိုနေအဲ့ရောဒီဆက်ရရောအဲ့လိုတော့မပါဘူးနေမကောင်းတာလဲဖြစ်ခဲတယ်အဲ့ဘလောက်ပင်ပန်းပင်ပန်းအေးဘလောက်ပြက်ပြက်တခါလေကြရင်လေဟိုရုပ်ရှင်ရိုက်တာဟိုဟာကြည့်မနက်6နာရီထားတယ်နောက်နေ့မနက်6နာရီထားရင်မနက်9နာရီမှပြီးတယ်တနာရီပဲအိပ်ပြီး9နာရီပြန်လို့ရလဲအနေမကောင်းတာဘာညာတော့မဖြစ်ဘူးဟိုစင်းပေါ်ရောက်သွားရင်တော့လလန်းစစမ်းမယ်အဲ့လိုမျိုးညံကြီးတော့ချူကြရဲတယ်မှာတော့မပါဘူးဟိုကျမ်းမာရေးကြောင့်ဒီ
အခုနည်းနည်းလေးလည်းပိန်နေပြီးဝေးလျှော့နေတာတော့ဘာလို့ပိန်နေလဲ။အဲ့ဒါလေလူတွေတွေ့လို့ကိုယ်လေးအဲပိန်သွားရင်တော့ပိန်သွားရင်တော့ပြောအရင်စိတ်ညစ်တာပဲဘာလို့လဲဆိုကိုကဝိတ်နည်းနည်းတက်ချင်တယ်လေသူများရကြတော့ဟိုဝိတ်တက်လို့အဝါလို့ depression ဝင်တယ်ချက်ချာကြတော့အဲ့လိုစားသလောက်ဟိုဝိတ်မတက်တဲ့အပြင်လေတခါကျရင်ပိုတောင်ပိန်သွားတယ်အဲ့လိုမျိုးဖြစ်လို့သိရမလားအဲ့ဒါကအစားအချိန်မမှန်မစားလို့ပါမယ်ထင်တယ်ရာအမနက်ဖက်ဆိုရင်အစားမဝင်မနက်ဖက်ဆိုလေအစားတိတ်စားခြင်းစိမ်းမရှိဘူးအဲ့လိုညာဘက်လောက်မှစားတာစားပြီဆိုနှစ်ဘက်ကလည်းဖြစ်ချင်းဖြစ်တယ်သုံးဘက်ကလည်းဖြစ်ချင်းဖြစ်တယ်ညာဘက်ကြီးအဲ့လိုအိတ်ခံနေရင်စားတဆွဆိုပဲမအိမ်မချင်းမုန်းနေလဲထိုင်စားရတယ်အဲ့လိုမျိုးဆိုတော့အချိန်မမှန်လို့လည်းဖြစ်နိုင်တယ်နောက်အိတ်တာလည်းအချိန်မမှန်လို့ဖြစ်နိုင်တယ်ခန္ဓာကိုယ်ကလေအဲ့လိုဖြစ်တာကိုယ့်ဘက်ကလည်းရေချင်များအောင်လုပ်ချင်တာပုံမှန်အားရလို့တကူလာကောင်းမရှိလေးချင်ကန်လေးချင်ကန်လေးချင်နဲ့လောက်ကိုအရင်ပြင်းနေတယ်အရင်ပြင်းနေမလုပ်ဖြစ်ဘူးဂျင်ကဂျင်ဆော့လေဂျင်ဆော့ရေလေဆော့ရင်ဆော့တယ်လို့တက်တယ်တယ်မှာပါတယ်အဲဆော့ရင်ဆော့တယ်လို့စကွတ်ထိုင်လိုက်ရင်လည်းတွားတော့အဲတင်မလားကိတ်လာအဲ့လိုမျိုးလေးရှိရင်လက်မောင်းလေးပါဆိုလဲအဲ့တိုင်းပဲဒါပေမဲ့အဲ့လိုနားလိုက်ရင်နားလိုက်တယ်လို့ပြန်ကြတယ်အဲ့လိုမျိုးဆိုတော့ဂျင်းဆိုအာမှာလည်းရဟင်းဝါဒနာပါရတယ်မှမပါအောင်အဲ့လိုမျိုးနဲ့ပဲမှာပိန်နေစိတ်ကျဉ်းနှံမှုကြတော့အဲ့ဒါလည်းအမျိုးမျိုးပဲအကိတ်တွေသွားကြည့်ရင်လည်းစိတ်တက်ကြတယ်သိလားထိုင်တရရှာထိုင်ုံသွားတယ်ရှာရမ်းကြိုက်တဲ့မင်းသမီးမြင်ဘူးတယ်အပြင်မှာဘူးပဲပြီးနာလေးဖြတ်ရှောက်သွားဟာဘော်ဒီကရှာနေစိုက်တူဂိုက်တူပဲသာဟာအမငယ်တော့ဘူးပေါ့ပြီးတော့ကလည်းတကြံတော့ကလည်းတွားဘန်ကောက်ကိုရှာအရန်ကြိုက်တဲ့အဲထိုင်းရနာမည်ကြီးပဲနာမည်ကြီးမော်တော်နှစ်ယောက်ကိုနှစ်ယောက်စလုံးကိုတွဲရတာတွေ့ရသူရဲ့သူတို့ရဲ့လေခြေသလုံးလေးလက်မောင်းလေးရရှာတောင်တီးတယ်လို့ပိပိရှိရှိအရက်ကလည်းရှိရှိလို့ပိပိလေးတွေဘာမှတူလေးလို့ဗလဲလက်ပြက်ကလေးလို့ဆိုဟေးလို့အဆုံကအမငယ်တော့လို့ထိုင်းရမော်နေမင်းသူကြီးတောင်မှလည်းလောက်လောက်ပဲရှိတယ်ပေါ့ဒါပေမဲ့ကိတ်တဲ့လူတွေကြည့်ရတယ်တခါတလေတော့အားငယ်တာလည်းရှိတာဘယ်လိုလဲ time bend တော့ဆင်းလို့ရတယ်ဟုတ်ဟုတ်ပြောရပြောလူမခံစားရလဲဆိုတော့ပြောပါလေပြောပါလေကိုလဲ time bend မိပါကြိုက်တယ်လေ time bend မိ time model တွေတော်တော်များကိုကြိုက်တဲ့ခါကျတော့အတို့နဲ့အတူရဆိုတော့ပြောပါလေအခုပြောတာအခုပြောတော့ရှာပြောတာမဟုတ်ဘူးเนาะအခုပြောတာဗာလေဟိုနိုင်ငံကြားပြန်ရှယ်ချွေးမှာအဲ့ကားတဲ့အဲကားနာမည်ခေါ်ရခဲ့လို့အဲ့ကားတဲ့မင်းမင်းဆိုမင်းသမီးအဲ့မင်းသမီးရှာတိအဲရှာတိရကြားပြီသူနဲ့တူရလို့ပြောတယ်နောက်သူရှိတယ်လဲပြောပြောကြပါပဲပြောပြောကြပါပဲတော်တော်များများနဲ့မျက်နှာကျဆင်တာထင်ပါတယ်မျက်နှာချွန်း